ဘာလို့တယောက်တည်းရှိနေရလဲ။သူ့မှာဘာလို့အဖို့မရှိရတာလဲ။နေမင်းခင်ဗျာအထူးကြံနေရှာတော့မယ်။သူလည်းငါ့လိုတယောက်တည်းပါလား။ သမီးသမီးဘာလုပ်နေလဲသမီးသမီးသမီးလေးဖာပြောစရာရှိလို့ဖုန်းဆက်တာလဲ။အော်သမီးပဲမှာလေလို့သမီးရဲ့ပြင်မှာသမီးသူတက်ရှောက်သွားလို့ရတယ်။ဘာမှမသိပဲရှောက်ပြောမနေနဲ့အပြင်မှာဆိုတော့ဗရဏအရှိမှာရက်နေလို့ပြောတာ။အော်သမီးရဲ့ဖေးရလေတကယ်ကြီးနေနဲ့ငါသမီးလေးကအပြင်နေရှောက်သွားနေမှာဆိုလို့ဖေဖေစိတ်ပူလို့ပါသမီးရဲ့ သမီးအိမ်မှာပဲနေတော့သမီးနော်ဘယ်မှမသွားနဲ့နော်သမီးနော်ဒါပဲလားဖုန်းချတော့မယ်ဟောဒီပေါင်းသမီးရဲ့သမီးရဲ့အတန်လေးကိုလေဖေဖေနားထောင်လို့မဝသေးလို့ပါသမီးလေးရဲ့တုံးရဲ့အတန်ကဖေဖေရဲ့မဟေတီအတန်လောက်နားထောင်လို့မကောင်းပါဘူးအဲ့မိမရဲ့အတန်ကိုစက္ကန့်တိုင်းမိနစ်တိုင်းနားထောင်နေလိုက်ဟာသမီးလေးရဲ့ဖုန်းပါဝါထောင်းတော့မယ်ဒီမှာအဆင်ပြေမနေဘူးနော်ဟော သမီးလေးကတုံးသိမရှိတော့လားသမီးဖေဖေလေးသမီးရဲ့ဘန်းအကောင့်ကိုတင်ကအထည့်ပေးထားမယ်နော်သမီးနော်သမီးလိုအပ်တာလေးတုံးလို့ရအောင်ပါသမီးလေးရဲ့နော်သမီးနော်အဆင်ပြေလို့သာလို့တုံးရတော့တုံးမှု ready ပဲ okay နော်ဖုန်းချလိုက်တော့မယ်သမီးဟာငါသမီးလေးရတော့ကွာ ဆိုပြတော့နေအိတ်နေရလားဟုတ်တယ်အေးမွားတယ်ဖေးနိုင်အောင်ကြော်နေပြီနေအိတ်ဖို့ကြီးနေနဲ့ထားတော့ဒီနေ့တို့ရေစနန်းဖိတ်တော့ shopping ထွက်ကြမယ်လေနေရပါပဲကြာရှိလို့လားဟောမေလို့မဟုတ်ပါဟဲ့ဟိုကြီးဒီကနေဝေဒနာဝဲမှာပေါ့ပြီးရော အဆောင်ကနေလာခေါ်လိုက်မယ်လေခဏတော့စောင့်နော်ငါရေချိုးအောင်ပါဒီပါနေလာခေါ်မယ်ဆိုလို့ရှိရင်လည်းငါဒီမှာစဉ်းစားနေလိုက်ပါမယ်ဒီအင်းအင်းဘိုင်ဘိုင်ဟေးဒါပဲ
ไม่ใช่ไงเนาะ เขาสุดท้ายบอกเนี่ยไม่ชอบเป็นทัชนาหรือพาคุณมาลาตัวละไม่มาเลยนี่มาแห้งโอ้โหสิใจเดา去吧，去吧，去吧。去吃吧。嘿，哪路打嘞？ 接你哦，电话。路径好吗，阿姨？阿妈到位吧啦？喏。接你呗，路径。啥嘞？来吧啦。 阿弟，你要干嘛了？去啥找？那么厉害，东东那英雄，阿弟被逼回来了，东，你还来，都来得是头一位。阿弟，哪去了？阿弟也蛮厉害，你也没有斗你了，他没飘你了。 过路去闹，没下乡修过，背地哪儿背呀嘛呗，不好啦。你不要再找我嘿，给拉吧。 今天我们在这里，我们是要对着他。你们不认识？俺们不认识。谁都忘记不掉。都别看到今天，谁也对不上我了的。谁都忘。今天我们是要。哎，好的。哎，怎么样？是要。
เจ้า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 เจ
ကျွန်တော်နာမည်ကတော့ဒေါက်တာမြေခုံးပါပါဒီကလပ်မှာတော့အဓိကထားပြီးသင်ပါတော့မားကတ်တင်းနဲ့ပတ်သက်ပြီးတော့တွေ့ကြုံရရှိတာမားကတ်တင်းနဲ့ပတ်သက်ပြီးတော့သိချင်တဲ့ knowledge တွေပါလိမ့်ရှိတာ okay အဲ့တော့ကျွန်တော်ထားမေးတာကျွန်တော်ပြန်ဆွေးနွေးတာကျွန်တော်ပြန်ပြီးတော့မသိတာရှိပြန်မေးတာเนาะပြန်ငင်းတာတွေအကုန်လုံးလိုရတယ်เนาะကြည့်ပါဦးကျွန်တော်ဒီအောင်ပြောကြည့်ဟေးဒီမှာအဲ့တော့ဒီနေ့မှာ human resource ပါ human resource HR ကြောက်လား HR okay အဲ့ဒီ HR ဘက်မှာ HR ဘက်ရော VQ လောက်တယ်ကျွန်တော်ဝန်ထမ်းတွေကိုခတ်မယ်ဝန်ထမ်းတွေရဲ့ development ဖြစ်တဲ့သင်တန်းတွေပေးမယ်ဝန်ထမ်းတွေကို VQ လောက်မယ်လောက်ခတ်မယ်ဝန်ထမ်းတွေရဲ့ development အတွက်ဝန်ထမ်းတွေကိုသင်တန်းတွေပေးမယ်ဝန်ထမ်းလာတာတွေသတ်မှတ်ပေးမယ်ဒီလိုရှိရင်ဝန်ထမ်းတွေရဲ့ safety health တွေပိုင်းကိုကျွန်တော်တောင်းပန်ပါတယ်နောက်တစ်ခုကတော့ finance and accounting ဒီဘက်ကတော့နည်းနည်းလေးကောင်းသွားမယ်ပေါ့နော်ဒီဘက်ကိုကြိုက်ကြတော့မကြိုက်လို့မရဘူးနောက်ပိုင်း market မှာတရားနဲ့ ဆက်ဆက်ပြီးတော့လုပ်ရမယ်ပိုင်းအများကြီးရှိတယ်နော်အဲ့တော့ဒီ financing and accounting company တခုမှာအရှုံးမြတ်တွေကို manage လုပ်ရတဲ့အပိုင်းဝင်ငွေထွက်ငွေတွေကိုသတ်မှတ်ရတဲ့အပိုင်းဒီ credit limit တွေ credit terms တွေကိုသူကသတ်မှတ်ပြရတဲ့အပိုင်းနောက်တဲ့ department တွေကတော့အများကြီးရှိသေးတယ်နော် IT ရှိမယ် ဒီလိုရှိရင်တော့ကျွန်တော်တို့ research and development ရှိမယ် admin ရှိမယ်နောက်ဆုံးကတော့ supply chain ဆိုတာရှိမယ်နော် finance ကကြတော့ကုမ္ပဏီတစ်ခုရဲ့အယောင်အရှုံးအမြတ်တွေပြီးလို့ရှိရင် manage လုပ်တာတွေပြီးပြီး ကုမ္ပဏီရဲ့ budget တွက်တဲ့အခါမှာတောင်းပြီးလုပ်ဆောင်ရတာပြီးလို့ရှိရင် credit limit နဲ့ credit terms တွေတချို့ department တွေလည်းအများကြီးရှိသေးတယ် IT တို့ research and development တို့နော်ပြီးလို့ရှိရင် supply chain တို့ဒါတွေလည်းအများကြီးရှိသေးတယ်အဲ့တော့ဒီအခုပြောတဲ့အထက်မှာ machine တော့ရဲ့မင်းဆိုဒီမှာတော့ဖိုးရရင်ပြောရတယ်ဟမ်တကယ်ဟဲ့ငါ့ကိုမနှောက်နဲ့တော့အဲ့တော့ဘယ်လိုလဲဘယ်လိုလဲဟိုကစောက်ကတော့အခုရရင်ပြော Thank you.
ုတို့အားလုံးကြားကြသမျှအမျှအမျှအမျှယူရောမူကြမှာကုန်တော်သာဓုသာဓုသာကုတို့အားလုံးကြားကြသမျှအမျှအမျှအမျှယူရောမူကြမှာကုန်တော်သာဓုသာဓုသာဓုကုတို့အားလုံးကြားကြသမျှအမျှအမျှအမျှယူရောမူကြပါကုန်တော်သာဓုသာဓုသာဓုပါဗျာသမီးစောစောကမိကြီးဖျားရှိခိုးနေလို့သမီးမိကြီးကိုဘာပြောစားရှိဟိုသမီးလေးရောစောစောကတော့ထမင်းစားပြီးတာနဲ့သူ့ခန်းထဲဝင်သွားလေရဲ့သမီးကလေးနဲ့စကားပြောချင်လို့လားဒါဆိုမိသူ့ခန်းထဲကိုဖုန်းသွားပေးလိုက်မယ်လေရရတယ်မိရတယ်စောစောကသမီးတော်သမီးစီကိုဖုန်းခေါ်လိုက်သေးတယ်သူဖုန်းမကင်ဘူးမိရဲ့စိတ်ကောက်နေတာထင်တယ်စိတ်ချပါသမီးရဲ့ကလေးကိုမိကြီးဂရုစိုက်ပါတယ်သမီးဒါလေကို့အလုပ်ကိုကူစိတ်ဖြံပြောင်းထားပြီးလို့ဟုတ်ကဲ့ပါမီးရဲ့စိတ်ချပါ။ဒါနဲ့တမီးတို့ဖျားတဲ့တာရောပြီးကနေပြီ။ပြီးကနေပြီမီးရဲ့ဟိုထီတော့တင်ပွဲကိုလေဒီဇင်ဘာလ9ရက်နေ့သတ်မှတ်ထားတယ်။အဲဒီထီတော့တင်ပွဲကြာရင်အမေရောတမီးရောလာမယ်နော်။ကို့မိသားစုအလူပဲတမီးရဲ့လာမှာပေါ့။ဟိုတမီးကလေဟိုတမီးကိုပဲစိတ်ပူတာအသီးစိတ်ကိုအမေကြီးတည်တဲ့အတိုင်းပဲ။စိတ်မပူပါနဲ့ကွယ်။ကလေးကိုအမေကြီးရအောင်ခုတ်ခဲ့မယ်။ဟုတ်ပြီလား။ဟုတ်ကဲ့မေဟိုဒါဆိုဒါပဲเนาะသမီးဖုန်းချလိုက်တော့မယ်အေချရာပဲသူရှိနေပြီလားယောက်ျားပိသလုံးနဲ့ဆရာကိုသဘောကျတဲ့မိန်းကလေးတော့အားကြီးရှိနေမှာပေါ့နော်အဲ့ဒီအလားဆုံးတယောက်ကိုဆရာရွေးချယ်လို့ရှာတာပေါ့
是多的，焦虑。谁也没能耐心的。谁也没能耐心。嗯嗯。谁也没能耐心啊？谁都没能耐心啊？ 这个小爷，小爷那看起来，都对得起了，小爷吃东西了，你能吃辣不？哎呦，哎呦！ 东北路就是俺们的，是呀，都得给人家包了，是呀，都得吃的。 等你再带回来，也对那了。嗯，阿水，我得等你一到就回来了。到前毛，毛看到了白菜，毛别了。嗯，刚你阿在开一样得的呢。嗯，都去表达我们要。这，没有了，是呀。都吃米多哩。是呀，我都一些吃米多哩。 是呀，妈，一路一路跑的，但要在内心里，是。
เสียหายต้องจวบเพียเสียหายต้องจวบเพียกูเพียมองจีอาลีที่สบายยันนี่ตะบงยาเพียอย่างนั้นที่สบายไม่กันอารมณ์เลยมองที่สบายยันนี่ตะบงที่สาเดียวกันหมดทั้งถ้าส่วนมองว่าที่สาเดียวลูน่าเล่นเล็กขนาดเลยมองเล็กขนาดเลยที่สาเดียวสุราลีกูเช่นนี่ตะเดียวตัวมาตัวอยู่อัตายอยู่ปีศาจตัวยังเงี้ยก็ยังมองไม่เห็นกูยังสิก็ยังมองไม่เห็น คนยิ่งยาลายน้องมาอะไรคนยิ่งช่างเต็งตัวไหนทำไมอาหมอนั่นกันนี่อะไรเสียเสียกี่ชั่วโมงแล้วสั่งลูกไปฉีดหรือเปล่าเสียว่าตาตัวมีอยู่ไม่ใช่หรอแต่ส่วนเสียมาไอ้กำชิวก่อนเนาะ